ရမမြတ်စွာဘုရားရှင်လက်ထက်တော်ကဥစဉ်ပြီးတိလပနာတိအမည်ရှိတဲ့ယွာနီကုန်းမှာတထေသမီးနှစ်ယောက်ရှိလေတယ်အဲ့ဒီတထေသမီးနှစ်ဦးအနက်ချောမောလာပါတဲ့တထေသမီးဟာမိဘတွေရဲ့လုပ်ငန်းစည်းပွားကြဆင်းမှုကြောင့်စည်းပွားဥစ္စာစိုးရိမ်ခဲ့ရာကမိဘနှစ်ပါးကွယ်လွန်ခြင်းမှာဆင်းရဲသွားရှာတော့တယ်နောက်တထေသမီးကတော့ချမ်းသာမြဲချမ်းသာလျက်ရှိလေတယ်ဆင်းရဲသွားရှာတဲ့တထေသမီးလေးဟာလှပချောမွေးသလောက်သူမရဲ့ဘဒုံရောင်စံဂီတာကြော့ကြော့ရှင်းကိုနောက်ကျောဘက်မှာဖြန့်ချထားရင်သဖင်အဖျားဟာတကောက်ခွက်ထိရောက်အောင်ရှည်လျားပြီးအလွန်တရားမှတန်ရှင်းလှပလေတယ်ချမ်းသာတဲ့တထေသမီးကတော့ရုပ်ရည်သိမ့်မလာရတဲ့ကြားထဲသဖင်တူတူဘလူးမွေးဘလူးတောင်နဲ့အကြည့်ရဆူလာတယ်တဲ့ဟိုဟာမရဲ့သဖင်တွေငါရရင်သိတ်ကောင်းပါပဲသူ့သဖင်ရှိရှိတွေကိုငါကောင်းပါစဉ့်ညာနဲ့ညက်ပြီးသဘင်အတူတက်လိုက်ရရင်ငါဟာသဘင်ချစ်ချစ်လေးနဲ့တအားကိုလှသွားမှာပဲအဲ့ဒီတထေသမီးဟာအဲ့ဒီလိုတွေးပြီးသူမရဲ့အစီကံကိုဆင်းရဲသူတထေသမီးစီလွတ်လိုက်တော့တယ်အရှင်မကျမရဲ့အရှင်မဟာဒီကအရှင်မရဲ့သဘင်ချစ်ချစ်တွေကိုအင်မတန်မှအလိုရှိနေပါတယ်ဒါကြောင့်သဘင်ကိုဖျက်ယောင်းပေးမယ်ဆိုရင်အထက်ပြားတစ်ထောင်နဲ့ဝယ်ချင်ပါတယ်တဲ့ရောင်းနိုင်မလားရှင်โอ้မရောက်နိုင်ပါဘူးအတပြာဘလောက်ပြီးပြီးမရောက်နိုင်ပါဘူးဒီလောက်မျက်နှာရတဲ့စံကေတာကိုဖြတ်မရောက်နိုင်ပါဘူးလို့တင့်ရဲ့သခင်မကိုပြန်ပြောလိုက်ပါအဲ့ဒီလိုသဘင်မရောက်နိုင်ဘူးလို့ညင်းလိုက်တာကိုချမ်းသာတဲ့တထေသမီးကလုံးဝမကျေနပ်ဘူးတဲ့ဒင်းကဒင်းရဲ့သဘင်ကိုမရောက်နိုင်ဘူးလေလားမျက်နှာလွန်းလို့ပါတယ်ဟုတ်လားအေကနာငါသဘင်ရှီလေးနဲ့လှသွားမှာကိုမနာလို့လို့ပဲဖြစ်ရမယ်တနေ့တော့တွေ့ကြသေးတာပေါ့ဒီလူနဲ့တနေ့မှာတော့အရှင်ကစ္စည်းမထေမြတ်ဟာယဟန်ခုနှစ်ပါးနဲ့အတူဇာတိမီဥဒ္ဒနီပြည်စီကြွားရောက်လာရာလန်ခုလက်ကတေလဗနာတိရွာရောက်မှာရွာထဲကိုစွန့်ခံကြွားကြည့်တော်မူကြလေတယ်သပိတ်လေးတွေပိုက်လျက်ရွာလေလန်းအတိုင်းအင်ဒြေသိခာအပြေးနဲ့ကြွားလန်းလာကြတဲ့ယဟန်တို့ကိုဖူးတွေ့ရတဲ့အခါစင်းရဲသူတထေသမီးလေးရဲ့စိတ်ထဲမှာကြီးညိုတရာစိတ်တို့ယူဖိတ်လာတော့တယ်။အိုးယဟန်တော်တွေစွန့်ခံကြွလာတာစက်တရေရှိလိုက်တာ။ခြေသုံးကကြွလာတဲ့ယဟန်ဟာပုံနာမျိုးကနေယဟန်ပြုခဲ့တဲ့အရှင်မဟာကစ္စည်းပဲ။ဒီယဟန်တွေဟာခုမှရွာထဲစွန့်ခံကြွလာတာဆိုတော့စွန့်တယောက်မှတောင်မလောင်ရသေးဘူးထင်ပါရဲ့။ဒီတန်ဃာတော်တွေကိုငါစွန့်ကပ်လှူဒန်းကျင်လိုက်တာ။ဒါပေမဲ့ငါမှအထက်ပြားတကြက်တပြားတောင်မရှိဘူးဘလို့ကြံရပါဟာဟုတ်ပြီငါရဲ့သဖင်ရှိကိုဟိုတထေသမီးကဝယ်ခြင်းနဲ့တဲ့တခါကကန့်လန့်မှုတယ်သဖင်ဖြတ်ပြီးသူ့စီမှာရောင်းလိုက်ရရင်တန်ဃာတော်တွေကိုစွန့်ကပ်နိုင်မှာပဲဟုတ်ပြီအဲ့ဒီနည်းနဲ့ငါလူမယ်ငါလူမယ်အဲ့ဒီလိုကြံရပြီးတဲ့အခါတန်ဃာတော်တွေကိုအိမ်ထဲပင့်ခေါ်လေတယ်ကြွတော်မူပါဗျာတပည့်တော်မှဆုံးကက်ချင်လို့ပါ။ဒါရုပါကွယ်ဒါရုဒါရု။ဆင်းရဲသူတထေသမီးလေးဟာတန်ဃာတော်တွေကိုအိမ်ဦးခန်းမှာနေရာပေးထိုင်စေလိုက်တယ်။အရှင်ဖျားတို့ခဏလေးတိခိုင်တော်မူကြပါနော်။တပည့်တော်မှဆွန်ဟင်းတို့ကိုစီမံလိုက်ပါဦးမယ်။ရပါတယ်ဒီကမှလေးဖြည်းဖြည်းသာစီမံပါ။ဆင်းရဲသူတထေသမီးလေးဟာသူမရဲ့အထင်းတော်ကိုတွင်ကန်နဲ့ခေါ်သွားပြီးသူမရဲ့သဘင်ရှိကိုဖြတ်ခိုင်းလေတော့တယ်။ကဲသဘင်ကိုဟောဒီအရင်သားကနေဖြတ်။အိုးအရှင်မလေးရဲ့သဘင်ဒီနှမျောစရာမဖြတ်ပါနဲ့လား။မဖြတ်လို့မဖြစ်ဘူး။ကဲဖြတ်ဖြတ်။သဘင်ရှိကြီးကိုဖြတ်ပြီးတဲ့နောက်မှာတော့ကဲအထင်းတော်ကြီးဒီသဘင်ကိုဟိုတထေးတပီးစီမှာတွားရောင်းလိုက်ပါ။ရောင်းလို့ရတဲ့အတပြားနဲ့ဝဲချမ်းချက်ပြူပြီးတန်ဃာတော်တွေကိုဆွန့်ကပ်လူမလို့အထင်းတော်ကြီးရဲ့။ဩဒီလိုလား။ကဲဒါဆိုသွားပြီ။ထင်းတော်ကြီးဟာသဘင်တွေကိုအိတ်တစ်ခုထဲထည့်လိုက်ပြီးနောက်တန်ဃာတော်တွေမတွေ့မြင်သတိမပြုမိအောင်အိတ်ကိုဝက်ကင်ပြီးအိမ်မထွက်ခါချမ်းသာတဲ့တထေသမီးစီသွားပြီးအကျိုးအကြောင်းအနည်းငယ်ပြောပြကာသဘင်ရှိကြီးကိုထုတ်ရောင်းတော့တယ်။ချမ်းသာတဲ့တထေသမီးဟာကောက်ကျစ်စွာပြုံးလိုက်ပြီးဟွန်းဟွန်း ဟ
ဟိုတခါသွားဝယ်ခိုင်းလိုက်တော့ကတော့မျက်နှာလွန်းလို့မရောနိုင်ပါဘူးဆိုပြီးအခုတော့လူလိုချင်းချင်းလာရောက်နေပါလားသပင်တွေကအသက်မှမရှိတော့ပဲဒါကြောင့်ရှစ်အတပြာပဲပေးနိုင်မယ်ကောင်းပါပြီပေးတဲ့ဈေးနဲ့ပဲရောင်းပါမယ်ထိန်တော်ကြီးဟာအိမ်ပြန်လာပြီးရရှိလာတဲ့ရှစ်တပြာကိုသူမရဲ့သခင်မလက်ထဲထည့်ပေးလိုက်တဲ့အခါစင်းရဲသူတထေးသမီးဟာရလာတဲ့ငွေလေးနဲ့ပဲဝယ်ချမ်းချက်ပြုတ်ပြီးတော့ယဟန်တန်ဃာတို့ကိုဆုံးစက္ကလှူဒန်းရတော့တယ်စင်းရဲသူတထေးသမီးလေးဟာအရှင်မဟာကစ္စည်းနဲ့တန်ဃာတော်တွေဆုံးဖုံးပေးနေတာကိုကြည့်ရင်ကြီးညိုတရာစိတ်တို့တဖွာဖွာဖြစ်ပေါ်ခံစားလာရတယ်ဒီလိုနဲ့သူမဟာအရှင်မဟာကစ္စည်းနဲ့တန်ဃာတော်တွေကိုကြီးညိုတရာစိတ်အားရုတ်တရက်ကြီးလာရင်ပီတီပြင်းစွာနဲ့ချစ်ခိုးကြောလိုက်တယ်ဆိုရင်ပဲမြတ်သောလူကံပုဂ္ဂိုလ်တို့ကိုပေးလူလိုက်ရတဲ့စွန်းကုသူအကျိုးကြောင့်သူမရဲ့သဘင်တွေဟာပကတိအတိုင်းပြန်လဲရှည်လျားလှပလာတော့တယ်တဲ့။အိုးငါရဲ့သဘင်တွေချက်ချင်းပြန်ရှည်လာပါလား။စွန်းဖုံးပေးပြီးတဲ့နောက်အရှင်မဟာကစ္စည်းနဲ့ရဟန်းတော်တို့ဟာကောင်းကင်ခရီးနဲ့ကြွာမြန်းတော်မူကြလေတယ်။ရဟန်းတော်တို့ဟာကောင်းကင်ထံမှာဇံနဲ့ကြွာရာကတဏှာရောက်မှာဆန္ဒပြဇောတမင်းရဲ့ဥယျာဉ်တော်ထဲတက်ဆင်းခဲ့ကြတယ်။သန္ဓပြဇောတမင်းဟာယဟန်တော်တွေကြွလာတဲ့တရင်ကိုလည်းကြားရောဥရှင်တော်တွေချက်ချင်းကြွလာပြီးယဟန်တော်တို့ကိုချက်ခိုးဥတင်လိုက်လေတယ်အရှင်ဖုရားမြတ်စွာဘုရားမကြွလာဘူးလားဖုရားတက္ကမင်းကြီးမြတ်စွာဘုရားမကြွရောက်နိုင်သေးတဲ့အတွက်မြတ်စွာဘုရားရဲ့ကိုယ်စားငါကြွရောက်လာရတာပါပဲမင်းကြီးအရှင်ဖုရားတို့ဘယ်အရက်မှနေစုံပြည့်စုံခဲ့တာပါလဲဖုရားအဲ့ဒီမှာတင်အရှင်မဟာကစ္စည်းဟာသဘင်ဖြတ်ပြီးဆွန့်ချက်လူရှာတဲ့သူစင်းရဲတထေသမီးလေးရဲ့အကြောင်းခရီးစီတွင်းကြမွတ်ဟာလိုက်လေတယ်။ဘုရင်ဆန္ဒပြဇောတဟာသဘင်ဖြတ်ပြီးဆွန့်တနက်ဆက်ကလူရှာတဲ့စင်းရဲသူတထေသမီးလေးကိုများစွာဂရုဏာတက်မိရာကအဲ့ဒီတထေသမီးကိုမင်းကန်းမင်းသားနဲ့ချက်ချင်းခေါ်ယူပြီးမိဖုရားအဖြစ်တင်မြောက်လိုက်လေတယ်။တကယ်တော့စင်းရဲသူတထေသမီးလေးဟာစွန့်လို့ရတဲ့အကျိုးကိုတရင်ကအတွင်ရရှိကစင်းရဲသူမဘဝကနေပြီးမိဖုရားဖြစ်လာရတာပါပဲကွယ်